Forbes magazine ကနေပြနှစ်ဆင်ပြုစုနေကြကမ္ဘာဩဇာအကြီးဆုံးအမျိုးသမီး100အဆင့်ပြီးခဲ့တဲ့သတင်းဘက်ကထွက်လာတာမှာဂျာမန်ဝန်ကြီးချုပ်အန်ဂလာမာကယ်က9နှစ်ဆက်တိုင်နံပါတ်1ကမ္ဘာဩဇာအကြီးဆုံးအမျိုးသမီးဖြစ်နေတဲ့တမန်ခံရပါတယ်နှစ်ဆင်ပြုလုပ်နေတဲ့အဲ့ဒီဆင်းထဲမှာတော့ကမ္ဘာကောင်းဆောင်တွေစီးပွားရေးလုပ်ငန်းရှင်အမျိုးသမီးကြီးတွေဖြင့်ဟောလိဝုဒ်အကြော်မော်တွေလည်းပါဝင်တာပါကမ္ဘာဩဇာအကြီးဆုံးအမျိုးသမီး100ဆင်းထဲမှာနံပါတ်1ကတော့အမေရိကန်သမ္မတလောင်းရွေးပွဲမှာဝင်ပြိုင်မှုရှိတဲ့ Hillary Clinton ဖြစ်ပါတယ်။အရင်နှစ်တုန်းကသူကနံပါတ်6နေရာမှာရှိနေရာကနေပြီးအခုနံပါတ်1နေရာကိုဒီနှစ်မှာဝင်လာတာပါ။နံပါတ်3ဩဇာအကြီးဆုံးကမ္ဘာအမျိုးသမီးကတော့ Bill and Melinda Gates Foundation ကိုပူရဲတည်ထောင်သူတဦးလည်းဖြစ်ပြီးတော့ကမ္ဘာအချမ်းသာဆုံးတထည်ကြီး Bill Gates ရဲ့ဇနီးလည်းဖြစ်တဲ့ Melinda Gates ပဲဖြစ်ပါတယ်။ American Bohoban ဥက္ကဋ္ဌ Janet Yellen ကနံပါတ်4နေရာမှာရှိပြီးတော့General Motors ကားကုမ္ပဏီရဲ့အမှုဆောင်အရာရှိချုပ် Mary Barra ကနံပါတ်5နေရာမှာရှိပါတယ်။ထိပ်ဆုံး10ဦးထဲမှာတော့ IMF နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့စီမံခန့်ခွဲမှုဆိုင်ရာညွှန်ကြားရေးမှူး Christine Lagarde Brazil နိုင်ငံသမ္မတ Dilma Rousseff Facebook ရဲ့လုပ်ငန်းအရာရှိချုပ် Sheryl Sandberg YouTube ရဲ့အမှုဆောင်အရာရှိချုပ် Susan Wojcicki နဲ့ American သမ္မတ Girl Michelle Obama တို့ပါဝင်ကြပါတယ်။ဒီ Forbes ကပြုစုတဲ့စီးရီးထဲမှာ Hollywood အကြော်မော်တွေလည်းပါတဲ့နေရာမှာ Oprah Winfrey ကနံပါတ်12အဆိုတော့ Beyoncé ကနံပါတ်21 American ပြည်အောင်စုမှာရုပ်မြင်သံကြားအစီအစဉ်တင်ဆက်တဲ့ Ellen DeGeneres ကနံပါတ် 50 နဲ့ Pop အဆိုတော်မှာလေ Taylor Swift ကနံပါတ် 64 နေရာတို့မှာရှိနေပါတယ်ရှင်ရုရှားနိုင်ငံမော်စကိုမြို့တော်မှာဇွန်လ3ရက်နေ့ကကျင်းပခဲ့တဲ့အထူးဖက်ရှင်ရှိုးမှာတော့သမ္မတ Vladimir Putin ကိုထောက်ခံတဲ့လူငယ်ဒီဇိုင်နာတွေရဲ့လက်ရာတွေကိုတွေ့ရပါတယ်။ Coco Chanel ဆိုတဲ့ Russia ရိုးရာအမျိုးသမီးခေါင်းဆောင်ဒီဇိုင်းပုံစံနဲ့ Respirator နှာခေါင်းစုပ်အသက်ရှူမျက်နှာဖုံးပြီးတော့သမ္မတ Vladimir Putin ကိုအားကျပြီးဖန်တီးထားတဲ့ဒီဇိုင်းတွေကိုဒီဖက်ရှင်ရှိုးမှာတွေ့ရမှာပါ။ Kremlin နန်းတော်ရဲ့မျက်နှာချင်းဆိုင်လဲ Russia လွှတ်တော်နဲ့လည်းနီးတဲ့New Manneki ပြပွဲခမ်းမမှာဒီဖက်ရှင်ရှိုးကိုကျင်းပခဲ့တာဖြစ်ပါတယ်။ Pravda အမှန်တရားဆိုတဲ့ခေါင်းစဉ်နဲ့ဖက်ရှင်ဖန်တီးမှုတွေမှာတော့နိုင်ငံရေးပကြီးကားတွေကိုလည်းပြသထားပါတယ်။သမ္မတ Vladimir Putin ကိုဆောက်လုပ်ရေးသမားတဦးပုံဖော်ထားတဲ့ T-shirt ကတော့အဆောက်အုံတိဆောက်ရမှာအုတ်တချက်ချင်းစီစီသလိုနိုင်ငံကိုအောက်ခြေကစတင်တိဆောက်ခဲ့တဲ့ Putin ဆိုပြီးတော့ရင်းညွှန်းဖန်တီးထားတာပါ။American သမ္မတ Barack Obama ကအမေရိကန်အလံအယံပူမရန်လေးတစ်ခုလေထဲပြည့်ရင်ကိုယ်စီပြန်လာတဲ့ကိရိယာလေးကင်ထားတဲ့ပုံ American အလံအယံတွေနဲ့အသားစားငါးတွေကိုရုရှားအလံအယံပါတဲ့အသီးဖြော်ကျိတ်ဆက်ထဲထည့်ပြီးတော့အကုန်လုံးကိုမှုေ့ပြစ်လိုက်မဲ့ပုံတွေကိုတွေ့ရပါတယ်ရုရှားအစိုးရကိုထောက်ခံတဲ့ New Russia ဆိုတဲ့နိုင်ငံလုံးဆိုင်ရာပြိုင်ပွဲအရှိန်မြင့်လာတဲ့အနေအထားကိုဒီ Fashion Show မှာတွေ့ရတာပါဒီ fashion show ကိုပါဝင်ဖို့ design ဖန်တီးသူ280လောက်ရှောက်ထားခဲ့ပြီးတော့ခုနှစ်ဦးကိုစကားတင်ရွေးချယ်ခဲ့ပါတယ်။ဒီပွဲမှာပါဝင်သူတွေအနေနဲ့ The Beginning, Mula Asa, The Imperial, Tihanahan, The Victory on Way, The 90s, 90ခုနှစ်ပြည့်လွန်ကာလ, New Russia, Russia နိုင်ငံတော်သစ်ဆိုတဲ့ကဏ္ဍ၅မျိုးအောက်မှာသူတို့ရဲ့ဖန်တီးမှုလက်ရာတွေကိုဖန်တီးရတာဖြစ်ပါတယ်။ Russia ရဲ့ရိုးရာခေါင်းဆောင် Coco Chanel ကိုတုံးထားတာကအစတခြားလက်ဝတ်ရည်နာတွေအစအသက်ရှူမျက်နှာဖုံးစွပ်တက်ဆင်ထားပြီးတော့စစ်ယူနီဖောင်းပုံစံမျိုးဒီဇိုင်းလက်ရာတွေအစုံကိုဒီဖက်ရှင်ရှိုးမှာတွေ့ခဲ့ရပါတယ်ရှင်။ကမ္ဘာကျော်ဟောလိဝုဒ်ရုပ်ရှင်မင်းသမီးအန်ဂျလီနာဂျိုလီတယောက်တော့ဇွန်လ4ရက်နေ့မှာပဲအသက်40ပြည့်သွားပါပြီ။သူ30ဆနဲ့4ခုကိုသူများထက်ထူးခြားတဲ့အနေအထားတွေနဲ့ဖျက်ဆီးနိုင်ခဲ့တဲ့သူပဲဖြစ်ပါတယ်။အော်စကာဆုရမင်းသားကြီးဂျွန်ဗော့နဲ့ဇနီးဖြစ်တဲ့မာရှလင်ဘတ်ထရန်တို့ကအန်ဂျလီနာဂျိုလီကိုဇွန်လ4ရက်နေ့1985ခုနှစ်မှာမွေးဖွားခဲ့တာဖြစ်ပြီးတော့အခုအသက်40ပြည့်တဲ့အချိန်မှာတော့ဂျိုလီကဟောလိဝုဒ်မှာအအောင်မြင်ဆုံးအနေထားကိုရောက်နေတာလည်းဖြစ်ပါတယ်။အိမ်နောက်20ကျော်ပြီးတဲ့နောက်2005ခုနှစ်မှာအန်ဂျလီနာဂျိုလီကသူနဲ့အတူမစ္စတာနဲ့မစ္စစ်စမစ်ဇာကားမှာတရုတ်ဆောင်ခဲ့တဲ့မင်းသားဘရက်ပစ်နဲ့တွေ့ပြီးတော့ပေါင်းသင်းနေထိုင်ခဲ့တာအခုဆိုရင်ကလေး6ယောက်နဲ့တာယာချဲမြည်တဲ့မိသားစုဘဝကိုလည်းရထားတာပါကလေး6ယောက်ထဲမှာအကြီးဆုံး Maddox ကကမ္ဘောဒီးယားဒုက္ခသည်စခန်းကနေမွေးစားတာဖြစ်ပြီးတော့နောက်ထပ်သားတစ်ယောက်ဖြစ်တဲ့ Pax Tian ကလည်း VNN ကဖြစ်ပြီးတော့သားသမီးရင်းတွေဖြစ်တဲ့ Shiro ကိုတော့2006ခုနှစ်အမွာမောင်နှမ Knox နဲ့ Vivian တို့ကိုတော့2008ခုနှစ်တော့မှမွေးဖွားခဲ့ပါတယ်2010ခုနှစ်မှာတော့ Jody တယောက်ဘဝတစ်စစ်ချို့ကိုပြောင်းပြီးတော့ရုပ်ရှင်ဒါရိုက်တာဆောက်လုပ်တာပါသူ့ရဲ့ပထမဆုံးကားက In the Land of Milk and Honey ဖြစ်ပြီးတော့ Bosnia စစ်ပွဲအကြောင်းရိုက်ကူးထားတာပါသူကလူသားချင်းစာနာမှုဆိုင်ရာလုပ်ငန်းတွေကိုလည်းတက်တက်ကြွကြွအဆောင်ရွက်သူဖြစ်ပြီးတော့ UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရဲ့အထူးကိုယ်စားလှယ်ဖြစ်ပါတယ်
ကျမရဲ့ပိုင်းမှာတော့သူကရင်သားကန်ဆာနဲ့တိုင်အင်ကန်ဆာဖြစ်နိုင်ခြင်းရှိတယ်ဆိုတာတွေ့ရလို့ရင်သားကိုလည်းဖျက်ထုတ်တိုင်အင်ကိုလည်းခွဲထုတ်ခဲ့လို့သူ့ရဲ့လုံရက်ကိုလူတော်တော်များများကထောက်ခံပြီးတော့ပြောစမှတ်ဖြစ်ခဲ့ရပါတယ်ရှင်